Telegram group ထဲမှာတင်ကန်းစာ video တွေကိုရုပ် quality အတန် quality ကောင်းမွန်သားနဲ့တင်ကြပေးထားပါတယ်။တကယ်လို့အဲ့တင်ကန်းစာတွေလေ့လာပြီးလို့စာမပွဲအောင်မြင်ခဲ့တယ်ဆိုရင်တော့တင်တဲ့ဆင်းလက်မှတ်ကိုထုတ်ပေးမှာဖြစ်ပါတယ်။အခြေခံ NDF တင်တန်းကို online ကနေသင်ယူခြင်းနဲ့ဆိုရင်တော့တင်တန်းချေ3000ကျပ်ကျပ်တင်မှာဖြစ်ပါတယ်။ပြင်ပတင်တန်းတက်လို့ရပါတယ်။ NDF ကိုကျွန်တော်တို့ Technonet Computer Center မှာ live တက်မယ်ဆိုရင်ပြင်ပတင်တန်းချေ3000ကျပ်တင်မှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။